Ami namanya Dori ne di lare siari kali ini wari kamu jangan kau jadi basi. Amen. Kali anong namin? Nak kita macam ada ni. Oh, no skriv om det. Hej allesammans, välkommen. Idag är det barnas dag. Jag heter Kim, pappa heter Jan och mamma heter Hal. Gud välsigna alla som har kommit till menigheten, både präster, föräldrar och barn. Klienter. အဲ့ဖက်ဩဝါဒစာအခန်းကြီး6အခန်းငယ်3နဲ့4ကိုပြိတ္တကဖတ်မှာဖြစ်ပါတယ်ကျမတို့က1နဲ့2ဖတ်မယ်ပေါ့နော်ကျမတို့ဆုံးတာနဲ့အေးလေ3နဲ့4လေအဲ့ဖက်ဩဝါဒစာအခန်းကြီး6အခန်းငယ်1မှာနဲ့အထိသာသမီတို့သခင်ဘုရား၏အလိုတော်နဲ့အညီမိဘစကားကိုနားထောင်ကြလော့မိမစကားကိုနားထောင်ခြင်းမှုသည်တရားတော်အမှုဖြစ်၏မိဘကိုရိုသေစွာပြုလော့ပရိသတ်တွေဆက်ဖတ်ပေးမယ်တီပြည်တော်၌ကောင်းစား၍တက်တာရှိအကြောင်းဟူ၍ဂတိတော်နဲ့ဆိုင်သောပထမပြည့်ရဖြစ်၏အဘတို့ကိုယ်သားသမီးကိုစိတ်ဆိုးစိတ်ချင်းကမပြုကြနှင့်တကယ်တရား၏အလိုတော်နှင့်ညီသောဆုံးမသွန်သင်ခြင်းကိုပြုလျက်ကျွေးမွေးကြပါကျေးဇူးနော်တန်ရှင်လက်ခုပ်ပြီးပါနော်တန်ရှင်တော့ပရိသတ်တော်မျိုးအားလုံးကရောက်တာမညီတော့လေချင်းနေရတိုက်ရမလားလူပူလေးနာမည်ကတိလိုက်လေတင်းနေတော့လူပူလေးနာမည်ကတိလိုက်လေလူပူလေးနာမည်ကတိလိုက်လေလူပူလေးနာမည်သူကတိနိုင်တယ်လို့တီးတယ်လို့ဟဲ့မြန်ပြောပါကွယ်
င်းကြည့်ပေးပါစေ ကဲအားလုံးစုတောင်းရအောင်ကောင်းမဲ့တော့ဘုရားရှင်ကိုရှင်နာမတော်ချီးမွမ်းပါတယ်ကိုရှင်အမွေပြီးဟူသောဒီသားသမီးများကိုကျွန်တော်တို့မိဘများစင်တဲ့ကိုရှင်ကောင်းကြီးပေးရတော့ကြောင့်ဒုက္ခတို့ကောင်းကြီးများကိုပေးသနာတော်မူသောကိုရှင်နာမတော်ဒီတာရုံးပုံကြီးရဲ့မင်္ဂလာရှိပါစေတော့အာမင်ဒီကနေ့ညလည်းကိုရှင်သားသမီးများအားဖြင့်ကျွန်တော်မျိုးတို့ကိုမျက်နာရအဖို့လို့ကိုရှင်လူတော်ရှိတဲ့အတွက်ကြောင့်ယေရှုတင်ပါတယ်ကျွန်တော်မျိုးတို့ဒီသူတို့ကိုမတင်ကြပေးနိုင်ဘူးကျွန်တော်မျိုးတို့ပင်ရအားဖြင့်မလုံလောက်ပါဘူးသူတို့တတ်တော့အရာများသူတို့တည်တော့အရာများကိုလည်းကျွန်တော်မပန့်ပိုးနိုင်ပါဘူးတောက်တော့ငါလည်းကိုရှင်ဖျားတယ်ကျွန်တော်တို့ကိုတိလက်တိုင်းရှိတော့ဝင်တော့ဖျားကိုပြန်လဲပြီးမှပေးတဲ့တော်မူရတော့ယေရှုတင်ပါ၏ဝင်တော့ဖျားပဲကောပါလေသူတို့အားဖြင့်သူတို့သွားတဲ့နေရာတိုင်းတော့ကောင်းသူတို့နေတဲ့နေရာမှာဆောတဲ့နေရာမှာအဲ့ဒီနေရာမှာထိုင်တဲ့နေရာမှာထားတဲ့နေရာမှာကိုရှင်တိုင်းရှိတော့ဝင်တော့ဖျားသူအတူပါရှိတော့မပါသူတို့လိုအပ်တဲ့အကူအညီများကိုလည်းပေးတော့မပါကိုရှင်ပညာရဲ့အချုပ်ချဖြစ်အားလို့ဆိုဒီသားသမီးများအဖြစ်ဆက်လက်ပြပါဘုန်းတော်ထင်ရှားစေတော့မပါကျောင်းတဲ့နေရာမှာသူတို့ကျောင်းသွားတဲ့နေရာတိုင်းနဲ့ကောင်းချီးမင်္ဂလာဖြစ်စေတော့မပါထိုကျောင်းနဲ့လည်းသူတို့အဖြစ်ပြန်လဲမှာကိုရှင်တက်တဲ့ထူတော့မပါကိုရှင်ဘုန်းတော်နာမတော်ထင်ရှားစေတော့ပါဒီသားသမီးများအဖြစ်မိဘများကိုမျက်နှာရစေပြီးဒီကလာပညာတတ်များဖြစ်ဖို့လုံးဝတော့ကိုရှင်လူတော်ကိုခံတော်သူများဖြစ်ဖို့လုံးဝတော့ကိုရှင်တတ်တာများကိုလည်းဆက်ပြန်လဲမှာခြေပြန့်စေတဲ့သားသမီးအဖြစ်ဖို့လုံးဝတော့ကောင်းချီးကြတော့ပါကိုရှင်ဒီသားသမီးအဖြစ်ကိုရှင်ယေရှုရှင်ကျွန်တော်မျိုးတို့ဒီသားသမီးများအပေါ်မှာကိုရှင်အလိုတော်အတိုင်းမပြုမိတော့အမှားများကိုခွင့်လွှတ်တော်မူပါတနာတော်မူပါကိုရှင်ယေရှုတပါးဒီသားသမီးများကိုကျွန်တော်မျိုးအမွေဖြစ်ပါလေကျွန်တော်မျိုးရဲ့အနာဂတ်ကျွန်တော်မျိုးရဲ့ next generation ကိုလည်းဆက်လက်ပြီးမှပခုံးကြောင်းတာဝန်ထမ်းဆောင်မဲ့သူများလည်းဖြစ်ပါလေဆက်လက်ပြီးမှသူတို့ကိုဝိညာဉ်တော်အဖြစ်မဆာတော်မူပါခန္ဓာကိုယ်ရဲ့ဘောတော့ကြာမချင်းပြေတော့ပါပညာဉာဏ်ပညာပြေတော့ပါဒါဒီမကောက်ဝိညာဉ်ဖက်လာလေတာကြီးထွားနိုင်ကြဖို့လုံးဟာကိုရှင်သူတို့ကိုကောင်းကြည့်ပြေတော့ပါအကြောင်းကျွန်တော်မျိုးအသက်တာနဲ့အခြေအနေများအထူးသဖြင့်တာသမီးများအသက်တာကိုရှင်အနာနကမှာထိုအရာများကိုဆုတောင်းတာနားရောက်ပြီးပြန်လည်ပြီးမှအဖြေကြားပေးဖို့လည်းခတိရေတော်မူသောခရစ်တော်ဘုရားနာမနဲ့အတူတူကဆုတောင်းဆက်ကအနန္တကြတယ်ဖဗျာရှင်အာမင် I think I see me One, two, three.
နေပြီးတော့ဓာတ်ပုံလိုက်ဒီကနေ့ဒီက လက်ပြီးတော့ကျင်ပေါ်တော့ Ting boy. Ting boy biết là sáng sao? Phụ tay nó là phụ. Tay nó thế kia. Thế kia. Sáng sao biết là mong tí. Mong tí biết đó. Để bắt to. Tay. Nếu cái là bắt xong. Ama you. Eh. Eh, dia Bắt nak cium. xong biết đó Elizabeth xin tin lộc thái đã. Kiong le ho vi. Biết đó phong phong áp phong. Áp phong biết đó Samuel. Biết đó Malomi. Biết đó Kim. Biết đó Hồng Măng. Hồng Măng. Lu nghe đi. Cô đối xử với chị sao chứ cái mà sẽ chết tao phải chị nào ta đó không biết khăn nhá có năm clip nó để để ôm để cả về để đấy và sau khi nó cái thảo bút lắp bên này vis để cái passer ella vis để cái liker तो खान मम्मा ने पापा बिते गावे ने मेरे देरे लिखे के साथ इंगे थावे लपे ने चीजों पे भी रख ले सांग पाची रे दी तेरे के लिए वो मतलब फिर दी साफाई के लिए पाला में थी ने राय ने मतलब दी को मा कुने साइ मटोरा शी को मन ते दाशी साइ मा ते ले लो या बारे एक खास दे कभी थेरिंगे और लपे और Okay? Si sente uscire no? Ellie là dopo Ellie Malson Nhali Delia Nhali di mana? Cik Boy rồi chị xin tiền sự ngã cho phu nè sự cái cà phê của khách phụ tru tiền biết thay được bọn nó hay là tru cho mẹ bọn nó mal son chơi cho nó tăng Hayabudu awalisame. Mitna ammalsam otak förgamna. Mingashi, Tamina med Elizabeth. Tamiru, liksom, direktor Jesu kan vara. quá là cái chia sẻ mình là bác sĩ Mingashi, trong khi tấm là mình được Tamina Yale, cả trong khi nhé Kachompe, chỉ cái cà phê Sinti Cafe, tông sản phố Tom Sato, Yesu Namane Yesu Namale, phải có bà đấy Pito Bale. nhé Hej, jag heter Lilian. Allesammans är välkommen till Kyrkcafén. Tack för oss. H-B. Cái này
ပေးလိုက်အောင်ပဲအားလုံး အိမ်မှာပြန်မဖတ်ဘူးဆိုတော့ဒါတည်ချတယ်ဒါကကျွန်တော်ရဲ့အဖြစ်ဖခင်ကကျွန်တော်ကိုပြန်မှအဖြစ်ပေးတယ်ဘယ်သူပြန်ဖတ်လဲအဲ့ဒါကြောင့်အခုရရှိကျေးတော့ကြောင့်ဒီမှာဆက်လာရှိတယ်ဦးစီးဦးဆောင်ပြီးမှအခန်းကြီးတစ်ခုနဲ့ဆောင်ဒါကကျွန်တော်လုံခဲ့တဲ့လေဒီကရဲနဲ့ကျွန်တော်တခြားတင်းတော်ဒီမှာကျွန်တော်ပြောလာခဲ့တယ်ပြောလာခဲ့လို့ပဲအဲ့ဒီအတင်းတော်တိုင်းမှာ note လုပ်နေတဲ့အတင်းတော်တိုင်း practice လာတယ်အခန်းကြီးတစ်ပိုက်အနေစမှအခု3ပိုက်အထိရောက်သွားတဲ့အတင်းတော်တွေရှိပြီ4ပိုက်အထိရောက်သွားတဲ့အတင်းတော်တွေရှိတယ်ဘယ်နည်းနည်းကြာလဲနည်းနည်းအခန်းကြီးရှိတဲ့အပိုက်ငယ်နည်းနည်းများလာတာဆိုရင်ဘယ်လောက်ထိရှိလဲဆိုတော့ minutes 10 minutes နဲ့15 minutes ရှိတယ်4ပိုက်အခန်းကြီး4ခန်းဖတ်တဲ့အတင်းတော်က15 minutes 3ပိုက်ဖတ်တဲ့ဟာက4ရာနဲ့မြန်တာဆိုတော့ဒီမှာလည်းကျွန်တော်အကြံပြုချင်တယ်ဘုရားရှင်ကပတ်တော်မရှိတဲ့လေကျွန်တော်တို့ခုအားနဲ့ဒီအမှုကိုကျွန်တော်ဖန်ဆင်းနေမှာမဟုတ်ဘူးဟောတာနဲ့မပြီးဘူးဟောတဲ့လူကကျွန်တော်စိတ်ကြိုက်ပဲဥပမာကျွန်တော်ကိုဘုရားသခင်ကဖွင့်ပြတယ်ကျွန်တော်ဟောပါရဲ့နဲ့ခမည်းအတွက်ဘယ်လောက်ခံယူနိုင်တယ်လဲခမည်းကဘုရားကဖွင့်ပြတယ်လို့ဟောရတဲ့ကျွန်တော်အတွက်ဘယ်လောက်ခံယူနိုင်တယ်လဲဆိုတဲ့မျိုးကိုရှိပါတယ်ကျွန်တော်တို့ရှင်းပြထားတဲ့ကြမ်းချက်လေးတွေကိုလည်းတူချင်မှတူမယ်ဒါပေမဲ့မရော့နိုင်တဲ့ဟာမပူနိုင်တဲ့ဟာအားလုံးအတွက်အကောင်းဆုံးဘုရားသခင်ပေးထားတဲ့နှုတ်ကပတ်တော်ရှိတယ်နားတာ၍ဘုန်းကြီးပါစေအာမင်ဖို့နှုတ်ကပတ်တော်ကိုကျွန်တော်တို့များများဖတ်ထားမယ်ဆိုရင်အတိတော်မှာထူးခြားချက်ရှိတယ်ခမည်းတော်မဆောင်ရစမ်းကြည့်ရဘုရားသခင်စင်ပေါ်ခြင်းကိုကြိုက်တဲ့ဘုရားရှင်ဖြစ်ပါတယ်။ဒါကြောင့်အဲ့ဒါလေးကိုကျွန်တော်တစ်ချက်ကျွန်တော်တရားမဟောခင်လေးမှာစကားကြီးလေးမရောက်သေးဘူး။အထမဆုံးအဲ့ဒါကိုကျွန်တော်အကြံပြုချင်တယ်။ဒုတိယအချက်အနေနဲ့ပါစတာရှိတယ်။ပါစတာရှိပြီဆိုတော့ကျွန်တော်တို့ပါစတာရှိတာကိုဘယ်လိုအသုံးပြုမလဲ။ Bible studyအခုက Bible study မရှိဘူးကဲကျွန်တော်တို့လာတာနောက်ကြတာကဒီနေ့ကတော့ကျွန်တော်ဟိုကိုအကာလို့ခေါ်လိုက်မယ်ကိုအကာကိုကျွန်တော်ဘယ်လိုပြောမလဲခမည်းနောက်ကြတာမဟုတ်ပဲနဲ့အချင်းကဆိုနော်ခမည်းကကျွန်တော်အပြည့်မတင်ဘူးအားလုံးလိုပဲကျွန်တော်ဆိုမနေ့ကအိမ်မှာက10နာရီမှမိသားစု general စီဝေးထိုင်ပြီးမှကဲမနေ့ပြန်ကြတော့အားလုံး9နာရီထားမယ်လို့ကျွန်တော်ပြောတယ်အဲ့ဒါတာအငယ်ဆုံးကပပ9နာရီဆို6နာရီပေါ့တဲ့မဟုတ်ဘူးဒီနေ့ရဲ့နာရီကိုကျွန်တော်ပြောတာမဟုတ်မနေ့ပြန်9နာရီကျွန်တော်ပြောတာဒေဘဖတ်တီလေပပမဆိုးလို့လားသူကတရင်ဆောင်အဲ့ဒါနဲ့ကျွန်တော်တရင်ဆောင်ကိုသူ့ကိုဖတ်ခိုင်းလိုက်နာရီတနာရီဆိုးသွားတယ်လေတာဒါကြောင့်ခမည်း6နာရီဆိုမပူနဲ့အလူလူနဲ့ခမည်း9နာရီဆိုထားရမှာပဲဆိုတော့ကျွန်တော်ပြောချင်တာပါလေဆို Bible study ဆိုတော့ဒီကြည့်ပါလေဒီကျမ်းပိုက်ကကျွန်တော်တို့ဖတ်နေတဲ့ကျမ်းပိုက်ကအများဆိုရှိတယ်အဲ့ဒီရဲ့ something background လေးကိုကျွန်တော်တို့ဒီမှာစဒါလာကောင်းစရာဒီလူကြည့်တယ် minute 15 minute နဲ့ minute 20လောက်paragraph by paragraph ဒီ capital by capital နဲ့မတွားသေးပဲ paragraph by paragraph နဲ့တွားဆိုရင်အများကြီးကျွန်တော်တို့အတွက်ရရှိတာကောင်းချီးပေးလာမယ်။တရားဟောတဲ့ချိန်မှာလည်းကျွန်တော်တို့ပုံမှန်ကျွမ်းကျင်လာတယ်။ပြီးတော့ကျမ်းစာဖတ်ပြီးဖတ်ဖို့လည်းပုံမှန်ကျွန်တော်ကျွမ်းကျင်လို့ဆိုကျွန်တော်တွေ့ရတယ်။ကျွန်တော်တွေ့ရှိချက်ကိုကျွန်တော်တို့အကြံပြုခြင်းနဲ့ပြီးတော့ဒီမှာလူကြီးတွေရှိတယ်။လူကြီးတွေကပါစတာနဲ့ပေါင်းပြီးမှအကောင်းဆုံးဆက်လက်ပြီးမှအတိတ်တော်တဲ့အချိန်နဲ့စာပေကျွန်တော်တို့ကိုပြုလုပ်စေချင်ပါတယ်။ပြီးတော့ကျွန်တော်တို့ fellowship ဆိုတဲ့ခါမှာတရားနဲ့တရားကျွန်တော်တို့မေတ္တာရဖို့ချင်းတာတော်အရေးကြီးတယ်။ဘုရားရှင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ဒီပလင်ပေါ်နဲ့ဟောတာကဟုတ်ပါတယ်။ကျွန်တော်ဟောသွားမိနစ်30 40တနာရီပြီးသွား
다음에 카미아로 저노가 배 저노 호르카 저노 마법 뼈기 저노 다가 저노 세미데 인마 디보션마 짠사고 뼈라네 둘레클리 통네 파트마 저노 머트리 못하미다 비레 가자라 파파 두아 우레 파디 나 파파 두아 우레 파디 오이 파파 마타야비 아빌리ကျွန်တော်လက်ထောင်နေတာကြာပြီတဲ့ခမည်းကကျွန်တော်ကိုစကားမီးခွန်းလည်းမပေးဘူးပြီးတော့ပြောခွန်းလည်းမပေးဘူးပြန်ပြီးမှ commentar ပေးဖို့လည်းအချိန်မပေးဘူးခမည်းရဲ့ဘာလူရှယ်ဖို့လူဘရီစေအအောင်မိုင်းကျွန်တော်အသေးကွေးတယ်အဲ့ဒီခါကျတော့ကျွန်တော်အသေးကွေးတယ်မတည်လို့တော်တယ်ကျွန်တော်ခံစားမိတယ်ဟုတ်ပါဟုတ်ပါဆိုတော့ကျွန်တော်တို့ဒီမှာလဲကျွန်တော်ပြန်လို့မှာခင်ဗျားတို့က fellowship အများကြီးရှိရဟာပေါ့ပေါင်းထားတဲ့အကျဉ်းတော်ဟုတ်တယ်တော့ကြောင့်ဒါမဲ့ family ဒီပေါင်းထားတဲ့အတွက်ကြောင့်နောက်လာမယ့်အနာဂတ်မှာကျွန်တော်ပြန်မှအကြံပြုချင် family တစ်ခုနဲ့တစ်ခုဒီစိတ်ကချက်စတယ်နော်လို့ဆိုအဲ့ဒီမှာဆရာကအားနေတဲ့အချိန်မှာလို့ပြောချင်အဲ့ဒီမှာမိသားစုနဲ့စုကပေါင်းပြီးမှစုတောင်းကြတယ်။ဦးစောရမိသားစုကဦးခိုင်တို့ရှိ။ဦးခိုင်တို့ကလင်းလေးစမလင်းလေးကဟာရီစီဟာရီကမရစီတော့ကြ။ဒါဆိုရင်အဲ့ဒီနဲ့တစ်ချက်ကိုကားစီတော့ကြ။အဲ့ဒီနဲ့တစ်ချက်ခမရတို့အားလုံးဆုံးပြီးဦးစောကအားလုံးဆုံးလာပြီမလင်းလေးကအားလုံးဆုံးလာပြီဦးခိုင်တို့ကအားလုံးဆုံးလာပြီခမရတို့အားလုံးဆုံးလာစတဲ့နေ့ပြီဒါကနော်ဝဲလို့ဆို mission unbefalling ဆိုတာက mission ဖျားတခင်ကကျွန်တော်တို့ကိုခြေတော့ကယေရုရှလင်ယူဒာစမာရီယာကဘာဆုံးတယ်အခုအဲ့ဒီဖျားတကယ်ယေရှုဖျားအမိန့်မှာထားတဲ့ယေရုရှလင်တီယိုရီယာယေရုရှလင်ကယေရုရှလင်လို့ထင်ကြတယ်မဟုတ်ဘူးခမည်းနဲ့ကျွန်တော်မိသားစုယူဒာကိုယ့်ရဲ့ဒီကိုယ့်ရဲ့အတိုင်းပါပါကျွန်တော်ပြောအဲ့ဒါတော့နောက်မှာအဲ့ဒီမှာအချိန်လာတဲ့ Bible study မှာခင်ဗျားတို့ရောက်သွားတယ်ဆိုတော့ကျွန်တော်တို့ခင်ဗျားတို့အခု mission ကိုခင်ဗျားတို့စိတ်ဝင်စားလာပြီလေ့လာနေပြီဆိုတော့ဒီမှာဆိုင်မိသားစုအဲ့ဒါကိုလို့ကျွန်တော်အခုနဒီမှာထိုင်ပြီးမှကျွန်တော်ဘာဖြစ်လို့ဒီမေးခွန်းကိုကျွန်တော်ရနေလဲဘာဖြစ်လို့ဒီစကားကိုကျွန်တော်ပြောဖို့ဖရားတကယ်ကျွန်တော်အဖြေပေးလို့ကျွန်တော်ဒီမှာစဉ်းစားကျွန်တော်ဖရားကိုစကားဒါနဲ့လူအပ် start fellowship ဆိုတာဘာမှလို့ကျွန်တော်တကယ်ခံစားရတယ်ပေါ့နော်တကယ်ကျွန်တော်ခံစားတယ်ကျွန်တော်အဲ့လိုမျိုးခံစားရတဲ့ဘက်ကလည်းfellowship မှာကနော်ဝေလို့စမှာကျွန်တော်ခြေနဲ့ခင်ဗျားတို့ခက်ခဲပါလားကျွန်တော်သိပါတယ်နော်ဝိုင်းနိုင်ငံမှာမိသားစုတစုနဲ့တစုလေပတ်ဆိုကျွန်တော်လည်းကပ်ထန်ဆိုရင်တော့ဒီဟာနဲ့ဒီဟွာလေးပဲမိနစ်3မိနစ်နဲ့တွာလာလို့ရတဲ့ဟာတော့ကျွန်တော်တို့တုံးတိုင်းဘူးမလဲပတ်နိုင်ဘူးဘာဖြစ်လဲ appointment မှာဆရာမယူတာ okay ကျွန်တော်က appointment ယူမှခင်ဗျားတို့ရှိမှလာရအောင်မယ်ဆိုတော့တခြားလူတော့ဖြစ်မှာပေါ့ဒီလောက်နီးကပ်တဲ့မိသားစုနဲ့စုတောင်မလဲပတ်နိုင်ကျွန်တော်သိပါတယ်ဒါနဲ့ကျွန်တော် program လေးဒီမှာတင်ထောက်လို့ကြီးကဆွေးနွေးမယ်ပါစတာနဲ့ပေါင်းပြီးလုပ်လို့ဆိုထူးခြားချက်ခင်ဗျားတို့မိသားစုမှာရှိလာခင်ဗျားတို့ထူးခြားချက်မိသားစုမှာရှိလာမှအတင်းတော်မှာထူးခြားချက်ဆိုတာပေါ်လာအဲ့ဒါလေးကိုကျွန်တော်အကြံပြုချင်တယ်ပြီးတော့ mission ခင်ဗျားတို့အခုနပြောတယ်ကျွန်တော်တားစီတယ်ကျွန်တော်နေချင်းတင်ကြောက်က mission လုပ်ဖို့ဒီနေ့ကျွန်တော်စဉ်းစားထားတယ် mission လုပ်တဲ့ခါမှာတခုကျွန်တော်ကြိုတင်မှ3 page ကျွန်တော်ချင်းတောင်မှာကျွန်တော်တို့မြန်မာပြည်မှာ mission လုပ်တာဒီကကျွန်တော်တို့ရဲ့ missionary ဒီနေရာပြောင်းတယ်ဒါမဖြစ်တယ်ကျွန်တော်တို့ကဒီရနဲ့ရွေးကောက်တဲ့လူတယောက်ကဟိုမှာသူ့ကိုပိုင်ဆိုင်နေတဲ့အတင်းတော် area association convention အရှင်းရှင်းနဲ့မတော်ပဲကျွန်တော်တို့ကယူလိုက်တယ်ကျွန်တော်တို့အခု NCC မှာယူလိုက်တဲ့ mission ကအခုနေရာပြောင်းတယ်ကျွန်တော်တက်တော့မထောက်ဟိုတုန်းကအစီအစဉ်လာခဲ့တဲ့လူတွေကကျွန်တော်ကိုပြောတယ်ဆရာပြည်သားမလို့လုံးမလားမလို့ကျွန်တော်ကိုယ်တိုင် mission တွေဖြစ်တယ်
ဘာပြောလဲကိုဒီနိုင်ငံနဲ့တွားပြီး missionary တွားယူတော့မယ်ဆိုအခုကခင်ဗျားတို့စပြီဆိုတော့ကျွန်တော်ပြောမယ်ပြောတာကိုခင်ဗျားတို့ပြန်ပြီးမှစဉ်းပြန်အစီအစဉ်ပေးကြအဲ့ဒါမှ missionary တယောက်ကိုခေါ်တဲ့ခါမှာသူကဘယ်အတင်းတော်ပဲလဲသူအတင်းတော်နဲ့ကောင်းကောင်းလေးဆိုရင်တောင်းပါတောင်းပြီးမှအတင်းတော်နဲ့သူနဲ့တဘောတူပြီးအတင်းတော်ကိုတွားမယ်အတင်းတော်နဲ့တဘောတူပြီးဆိုတော့အဲ့ဒီလူကတနေ့ကျ interview လာဘာလားဆိုတော့ကျွန်တော်သိရမယ် ordination ပေးတဲ့အရှင်းတိလိုအပ်တယ်အခုကျွန်တော်တို့ဖတ်ထားတဲ့ missionary တွေကဘယ်အဖို့ရှိမှမယူထားတဲ့ကိုနဲ့ကျွမ်းကျင်တဲ့ကိုနဲ့ရင်းနှီးတဲ့ပုဂ္ဂိုလ်ကိုရွေးလိုက်တဲ့ခါကျတော့သူ့ကို ordination ပေးတိုင်းတဲ့ကျွန်တော်တို့ရဲ့ criteria တွေမပြည့်စုံဘူးဒါဆက်တာကြည့်အဲ့ဒါဒီကိုပြီးဆုံးဖို့ missionary ထွက်တဲ့ခါမှာသူက ordination ကိုပေးရမယ်အဆင့်ချင်းသူကဘယ် minister ကတိုင်ရမယ်ဆိုတဲ့အမျိုးကိုပြီးတော့သူကဒီ missionary ကိုရတဲ့ပန်ဆက်ကတလားမဆက်ကဘူးလား missionary ကရှေ့ထွက်လိုက်တယ်ပြန်လာတယ်ရှိမအောင်မြင်ချင်းရဲ့အချက်ကပါလဲဆိုတော့သူတို့အဆုံးတိုင်မဟုတ်ဘူးပြန်ထွက်ခိုင်းပြန်ဆက်ခိုင်းအဲ့ဒီနဲ့အားနဲ့ကျွန်တော်ကတောင်ပိုင်းသားပြီကျွန်တော်သိတယ်ဆိုတော့အဲ့ဒီဟာကိုပြန်မဖြစ်တော့ရွတ်ဆန်မြန်မာပြည်လာတော့ပြန်လှည့်ဖို့မဟုတ်ဘူးခါဆန်ချင်းတော်လာတော့ပြန်လှည့်ဖို့မဟုတ်ဘူးဒေါက်တာအစ်မြန်မာပြည်လာတော့ဟော့ကင်းမြန်မာပြည်လာတော့ပြန်လှည့်ဖို့သူမလာဘူးနိုင်ငံတော်မောင်ထိုးလို့ပြန်ကြတာမရှိဆိုတော့ကိုယ့်ရဲ့ယူပါယူမရှင်ကိုလုပ်တဲ့ခါမှာအဲ့ဒါလေးတစ်ချက်ခဏပြေးထားပြီးမှလုပ်ချပါဒီမှာဥစောရဲ့ဒီမှာပါစတာကိုတိုင်းမြန်မာပြည်ရဲ့အတွေ့အကြုံများကြီးရှိတဲ့လူရှိအကောင်းဆုံးအချင်းဖြစ်တယ်ပြီးတော့ကျွန်တော်နေ့ချင်းချုပ်ကနေပြည်တော်မှာရှိနေတဲ့ကျွန်တော်ချင်းဘပ်တစ်church in နေပြည်တော်ထင်တယ်နော်ဆရာပေါလာဆရာတောင်းဟာဆရာတောင်းနဲ့ဆရာပါဆောင်ရဲ့အတင်းတော်သူတို့စီမကျွန်တော်တို့ missionary တယောက်ကိုဖတ်ဖို့ဒီချင်းတင်တော်အစီအမံရှိတယ်အဲ့ဒါကိုကျွန်တော်တို့အတင်းတော်တိုင်းမှာအကြောင်းကြားလာလိမ့်မယ်ဆိုတော့အဲ့ဒီမှာရှိတဲ့ကျွန်တော်တို့ကကိုယ့်ရဲ့တိုင်းပြည်ရဲ့မြို့တော်ထဲမှာဒါပြုဖို့အများကြီးလိုအပ်တယ်အဲ့ဒီဟာကိုလည်းခင်ဗျားတို့စိတ်ထဲမှာပြန်ပြီးမှအထောက်အကူများပြုမလားဆိုတော့ကျွန်တော်ပြောပြချင်အဲ့ဒါကိုနှစ်ချင်းအတင်းချုပ်လာလုပ်ဖို့အခုအတင်းတော်တိုင်းကကိုကြိုက်တဲ့နေရာတီးမှာကကျွန်တော်တို့ missionary ထွက်ကြတယ်ကျွန်တော်မိသားရောက်တယ်ကံပလက်ရောက်တယ်ကျွန်တော်အဆွေချင်းထဲမှာကျွန်တော်ရောက်တယ်ကျွန်တော်ရှမ်းပြည်နယ်မှာရောက်တယ်ဒီအထက်မြန်မာပြည်ချင်းအပ္ပမြန်မာချင်း Baptist Association နဲ့ကျွန်တော်ပေါင်းပြီးမှ missionary ဒီကုန်းဒီမှာပဖာကန်ကိုကျွန်တော်တွားချင်တယ်ကျွန်တော်တွားကုန်မပြုဘူးဒါပေမဲ့ကျွန်တော်အဲ့ဒီဖိတ်မှလည်းရှိတယ်တွားလိုက်လာတဲ့ခါကျ missionary ဒီအများရဲ့တားနဲ့ဒါက direct နိုင်ငံခြားနဲ့ပံ့ပိုးနေတဲ့ missionary ဖြစ်တယ်နိုင်ငံတော်ထဲမှာမြန်မာပြည်ထဲမှာအတိမပြုတဲ့ missionary တွေပေါ့ဘုရားသခင်ကကျွန်တော်တို့ကိုကောင်းချီးပေးတဲ့ဒီအစိုးရအနေနဲ့လည်းကျွန်တော်တို့လိုအပ်တယ်ကျွန်တော်တို့ဆမ်းမပေးလို့ယုံကြည်ခြင်းနဲ့လို့မဖြစ်နိုင်ဘူးလားဘုရားမှာဖြစ်တယ်ဒါကျွန်တော်ကိုယ်တိုင်လိမ့်လာခဲ့ပြီးတော့တသနာဝန်ကြီးအထိကျွန်တော်ရောက်ခဲ့တယ်ပြီးတော့ရောက်ခဲ့မှဆွေးနွေးတယ်အခုအဲ့တော့ခင်ဗျားတို့ open လာပြီးဒါမဲ့ကျွန်တော်တို့အကြောင်းကြားပါအကြောင်းကြားတော့ကျွန်တော်တရှိပြီးကျွန်တော်တို့လုပ်ပေးမယ်အချင်းတော့နည်းနည်းပြေးရတာပေါ့သူပြောပါတယ် open လာဆိုတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးမြစ်ချင်းအတင်းချုပ်ရလဲအဲ့ဒါကိုကျွန်တော်ရှာနေတယ်ရှာလာကမှခင်ဗျားတို့စမစာရောက်လာမယ်စာရောက်လာပြီးမှကျွန်တော်တို့အလုပ်ကိုများလုပ်နိုင်ဖို့ကျွန်တော်စီစဉ်ထားမယ်ဆိုတော့အဲ့ဒီထဲမှာလဲခင်ဗျားတို့လဲတယောက် sorry တပါအတင်းတော့တပါအပါဖြစ်ပါလေဆိုတော့ mission နဲ့ပတ်သက်ပြီးမှကိုလုပ်တဲ့အရာတွေကကိုအတင်းတော်နဲ့ကိုလုပ်လို့ရတယ်လို့ထိုးကိုလုပ်လိုက်တဲ့အရာကသူတပါအတွက်ပုံတက်တယ်ဖြစ်ဖို့လေအရေးကြီးပါလေယေရုရှလင်နဲ့ဆိုင်အောင်ဆိုရင်ကတက္ကမဆုံးထိတိုင်းကျွန်တော်တွားလို့ရတယ်ဆိုတော့ကျွန်တော်ကြားရတာ missionary အကြောင်းကိုကျွန်တော်ကိုယ်တိုင်ကြားတယ်ကျွန်တော်အများကြီးကျွန်တော်မှတ်တာအခုကျွန်တော်ကိုယ်တိုင် missionary ထောင်ကြခဲ့တယ် mission လုပ်ခဲ့တဲ့တသနာလုပ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်ထောင်ကြခဲ့တယ်ကျွန်တော်လောကကြီးမှာလည်းကျွန်တော်မျက်မှန်တိုက်ရတဲ့အရှင်
ဒီဖက်နာကအဲ့လိုပိတ်ရင်ကျွန်တော်မကြားsorry ဘယ်ဖက်ကျွန်တော်အဲ့လိုပိတ်ရင်ကျွန်တော်မကြားတော့ဒီဖက်ကစစ်တပ်ကလှလေးပိတ်ထားတာဘာမှကျွန်တော်ပြန်လုပ်လို့မရဘူးဒါမဲ့ဖျားရှင်ကြီးတော့ပဲကျွန်တော်အကုန်လုံးကြားလို့ရတယ်ဆိုတော့ missionary လို့သာသနာပြုရမယ်လို့လိုက်ဆိုကျွန်တော်အများကြီးစိတ်ဝင်စားတယ်သာသနာပြုတဲ့နေရာမှာနောက်မှာကျွန်တော်ပြန်ပြီးမှများအချိန်ရှိတဲ့အခါမှာထုံးစံတပ်ပြီးမှသာသနာနဲ့ပတ်သက်ပြီးမှတရားပြန်ဟောပေးပါမယ်ဆိုတော့ကျွန်တော်အကြံပြုလို့ပြောချင်ပါတယ်အဲ့ဒါကအခွင့်အရေးယူတယ်လို့တော့မပြောကြပါနဲ့တရားဟောမဲ့အချိန်မှာကျတော့အစည်းအဝေးမဟုတ်တဲ့ခါကျတော့ comment လည်းပေးလို့မရဘူးပါဖတ်နေကြဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဟာဘကုတ်ခန်းကြီးတော့အပိုင်းနဲ့ဆက်ခွင့်နဲ့ဆက်ရှိစကူတီကျွန်တော်ဖတ်ပါမယ်ဟာဘကုတ်အနာဂတိကျမ်းခန်းကြီးတော့အပိုင်းနဲ့ဆက်ခွင့်နဲ့ဆက်ရှိဖတ်ရမယ်တင်ဘောတဖန်ပြင်မပွင့်ရစပစ်ပင်မတီးရတန်လွန်ပြင်းကျေးဇူးကိုညှို့လိ၍မခံရလေတို့ဒီအတိအနံကိုမပေးရတိုးချမ်း၌တိုးကုန်၍တင်းကုန်း၌နွားမရှိရတို့တော်လဲသာဝရဘုရားနဲ့ငါဝမ်းမြောက်၍ငါကိုကယ်တင်တော်မူသောဘုရားသခင်ကိုအမိပြုလျက်ဆွမ်းလန်းမည်သာဝရဘုရားဒီငါ၏အစွမ်းတည်းဖြစ်တော်မူ၏ငါခြေကိုတမင်ခြေကဲ့သို့ဖြစ်စေ၍ငါ၏မိယာအယပ်ပေါ်မှာငါကိုနေရာချတော်မူ၏နှုတ်ကပတ်တော်ကောင်းချီးပေးတဲ့ဘုရားရှင်နာမတော်ကိုတောင်းကြပါစေအာမင်ဆုတောင်းကောင်းမြတ်သောဘုရားဒီအချိန်ခါရဲ့အတွက်ကိုရှိထားပြီးမှကျမ်းစာကိုကျွန်တော်သုံးချင်တာကဓမ္မအရာဝင်ပထမစာဆောင်အခန်းကြီး7ခွန်းအပိုင်ငယ်45ဒါနဲ့မဟုတ်31နဲ့50ထိကျွန်တော်ကိုးကားပြီးမှကျွန်တော်တက်တဲ့ခံရတော့မယ်31နဲ့50ထိအဲ့ဒီကျမ်းစာရဲ့အကြောင်းကတော့ဒါဝိနဲ့ရှောလုနဲ့ကိုလျက်ဒီပုဂ္ဂိုလ်သုံးပါးအကြောင်းဖြစ်ပါတယ်ဒီပုဂ္ဂိုလ်သုံးပါးကအကြောင်းအရာကအားလုံးကြည့်ပြီးသားပါသူတို့ရဲ့အကြောင်းအရာကဒါဝိကသူ့အကိုဒီကိုစစ်တပ်ထဲမှာရှိနေတဲ့အကိုဒီကိုအစာပေးဖို့အဖေကလွှတ်ထားတာဖြစ်ပါတယ်ဒါပေမဲ့ရှမူလာဆာမူအဲလ်ကသူ့ကိုကောင်းချီးပေးပြတာလည်းဖြစ်ပါတယ်အဲ့ဒီချိန်မှာဖိလစ်စတင်းလူကိုလျက်ကဣသရေလလူကိုဆင်ခေါ်တဲ့အချိန်ဖြစ်ပါတယ်ထိုအချိန်ခါနဲ့ရက်ပေါင်း40လုံးစင်ခေါ်ခံရတဲ့ဣသရေလလူမျိုးများကောင်းပြီးမှသူတို့တဲထဲမှာပုံနေတဲ့ဣသရေလလူမျိုးများရဲ့အချင်းချင်းဖယားသခင်ရွေးကောက်ထားဣသရေလလူမျိုးများရဲ့လိုဆန္ဒအရာရွေးကောက်ပြီးတဲ့ရှောလုရှင်ရင်သူတို့ကတုံနေအောင်ကြောက်နေတဲ့အချင်းဖြစ်ပါတယ်ရှောလုရဲ့ယုံကြည်မှုကိုလျက်တဲ့စင်ခေါ်မှုဒါဝိရဲ့တတိဖျားရှင်ကိုဆောင်အာကိုအကြောင်းကိုကျွန်တော်ပြောနေဒီမှာကျွန်တော်တက်ခံချင်ပါတယ်အသေးစိတ်ကိုတော့ငါတို့အိမ်မှာလေးပြန်ဖတ်ပါအဲ့ဒီမှာကျွန်တော်ဟဘကုတ်ခဲမှာကျွန်တော်ဖတ်တယ်ဒီကနေ့ကျွန်တော်တို့ရဲ့အခြေအနေကိုကျွန်တော်ပြန်ပြီးမှစဉ်းစားဒီမှာမလာခင်မှာကျွန်တော်ဒီမှာလာပြီးမှကျွန်တော်တို့အောက်မှာဆွေးနွေးကြတဲ့တိုင်ပြင်ကြတဲ့အကောင်းဆုံးပြီးတော့ကျွန်တော်တို့ပြောဆိုကြကိုယ်ကတင်းတော့အားလုံးကျွန်တော်အိမ်ပြန်သွားတယ်ကျွန်တော်ဆူတောင်းတယ်ကျွန်တော်အမျိုးသမီးကိုလည်းကျွန်တော်ပြောတယ်အချိုးကြောင့်ကျွန်တော်တေးဆံပြောကဲကျွန်တော်တို့လင်မယားဆူတောင်းပါကျွန်တော်ဆူတောင်းရင်းနဲ့ဒီချမ်းပိုင်လေးဘာမှမရှိတော့တဲ့ဟာဘုကုတ်ကြီးအသက်တာကျွန်တော်ဘုရားကဖွင့်ပြလာဒီချမ်းပိုင်လေးလည်းကျွန်တော်အမြဲတမ်းဖတ်နေတဲ့ချမ်းပိုင်ပြီးတော့လည်းအခုနကျွန်တော်ရွေးလိုက်တဲ့ဒီဒါဝိရဲ့ရှောလုရဲ့ကိုလေးရဲ့အကြောင်းကိုလည်းကျွန်တော်တို့သိပြီးသားဒါပေမဲ့ကျွန်တော်အသက်တာထဲမှာဒီအရာအပမဲနဲ့ကျွန်တော်စကားပြောလာဒီအတင်းတော်ကဖယားသခင်ကထူထောင်ထားတဲ့အတင်းတော်ဖြစ်တဲ့အတွက်ကြောင့်အားလုံးမှာတာဝန်ရှိတယ်ဆိုတာညီးချင်ရှိ
အားလုံးလို့အားလုံးဒါမဲ့ကျွန်တော်တို့ကိုဒီအကြောင်းအရာအမျိုးမျိုးကကျွန်တော်တို့ကိုဖြည့်ဆည်းလာတဲ့အခါကျတော့လူသားအနေနဲ့ခင်ဗျားတို့ကိုထားလာလူသားအနေနဲ့ခင်ဗျားတို့မယဝေဝါဖြစ်လာလူသားအနေနဲ့စိတ်ငါးနည်းအထိစဉ်းစားလို့မရဘူးဟာမလေးဒါဝိကကျွန်တော်တို့ချင်းတီကတခုဆိုတာကစကားအခုအစည်းအဝေးတစ်ခုမှာကျွန်တော်တို့စကားပြောတယ်အခုနခမည်းပြောတာကျွန်တော်သဘောကျတယ်ဒါပေမဲ့လို့ပြောစအဲ့ဒီခေါင်းစဉ်ကပြောတယ်အခုနထောက်ခံတဲ့ခေါင်းစဉ်ကပြောတယ်ဒါပေမဲ့လာပြီးဆိုတော့ဟိုးတောင်ပေါ်မှာရောက်သွားတယ်ဒါချင်းဟန်လို့ကျွန်တော်အနေနဲ့ပြောလို့ပြောတာကျွန်တော်အစည်းအဝေးတက်တိုင်းအဲ့လိုမျိုးဒါပေမဲ့လာပြီးဆိုတော့ခမည်းပြောချင်တာကအဲ့ဒါထောက်ခံတာမဟုတ်တော့ဘူးခမည်းပြောချင်တာတက်တော့အချင်းချင်းကျွန်တော်အမြဲတမ်းပြောလို့ပြောတာစီဒါကြောင့်ဒီနေရာမှာအခုနဟာဘကုကကြတော့သူ့ရဲ့မရှိတော့တဲ့သူ့နွားတင်းတော့မှာနွားမရှိတော့သူစပီဝီမှာစပီတီမရှိတော့ဘူးသူချာမအတင်းနာမရှိတော့ဘူးသူ့မှာမမျောလင်းချက်မရှိတော့ဘူးစားစရာမှာခန္ဓာဇာတိပကတိတော့မျောလင်းချက်မရှိတော့ဘူးသူ့ရဲ့အသက်တာတော့မျောလင်းချက်မရှိတော့ဘူးသူ့မှာဘာစုဘာမရှိတော့ဒါပေမဲ့ခံလိုက်တဲ့အရာပေါ်မှာဘုရားရှင်ကသူ့ကိုကောင်းချီးပေးတယ်ဟာဘကုကဘာဖြစ်လို့အနာဂတ်ကျမ်းဟာဘကုအနာဂတ်ကျမ်းအခန်းကြီး3ခန်းလေးပဲရှိနာခန်းစလုံးကသူကဖယားကိုငါဘာဖြစ်လို့ဒီလိုဖြစ်နေရတာလဲကိုတော့ဆိုမှသူ့ရဲ့ဝမ်းနဲ့ခြေကိုဆိုငိုတာဖြစ်ဒါပေမဲ့ဒီအပိုက်အဆုံးတလေးဆက်မှာသူရဲ့နော်ဝဲလို့ဆိုtrick သူ့ရဲ့safety sky လေးဒါဖယားကိုသူချီးမွမ်းအရာတိုင်းနဲ့သူဖယားကိုချီးမွမ်းတယ်ဒီကနေ့ကျွန်တော်တို့အသက်တာထဲမှာကျွန်တော်ရှင်းချင်ဖို့ MCC အတင်းတို့တင်တာများဒီချိန်မှာဖယားချီးမွမ်းနိုင်တယ်လားကျွန်တော်ဖယားကိုချီးမွမ်းနိုင်တယ်လားခင်ဗျားဝမ်းနေတာမဟုတ်ဘူးမနေရဘူးလို့ကျွန်တော်မဆိုလို့ဘူးကျွန်တော်ဝမ်းမနေရဘူးလို့ကျွန်တော်မဆိုလို့ဘူးကျွန်တော်လည်းဝမ်းနေတယ်ကျွန်တော်လည်းဘယ်လိုနည်းနဲ့ကျွန်တော်ကူညီနိုင်မလဲဘယ်လိုနည်းနဲ့ကျွန်တော်ပါဝင်နိုင်မလဲဘယ်လိုနည်းနဲ့ကျွန်တော်လုပ်နိုင်မလဲဘယ်လိုပုံစံနဲ့ကျွန်တော်ဘယ်လိုနည်းနဲ့ဘယ်လိုဥပဒေဘယ်လိုနဲ့နီးပြဟာတော့မှကျွန်တော်ပါဝင်နိုင်မယ်ကူညီနိုင်မယ်ကျွန်တော်စဉ်းစားကျွန်တော်ရဲ့လုပ်ငန်းအခြေအနေရတော့လည်းကောင်းကျွန်တော်ရည်တည်မှုအခြေအနေရတော့လည်းကောင်းပြီးတော့ကျွန်တော်တူတယောက်အနေနဲ့တော့လည်းကောင်းကျွန်တော်ဖြစ်ဒါပေမဲ့ဖယားကကျွန်တော်ကိုဒီနေရာမှာဒီလိုမျိုး challenge ရှိတဲ့နေရာတိုင်းမှာဖယားကကျွန်တော်ကိုနေရာအချင်းဟန်ကျွန်တော်ကိုပို့တာရှိတယ်လုံခဲ့တဲ့9နှစ်တုန်းက action မှာကျွန်တော်တို့အတင်းတော်နှစ်ပါးအတင်းတော်နဲ့ fellowship တက်ကြည့်ကြတယ်ဘယ်လိုနေမှပေါင်းလို့မရတော့တဲ့အချိန်ကျွန်တော်တန်တစ်လုံးအချိန်ကြီးတယ်ယထာဘူတာမှာကျွန်တော်အဲ့တဲ့အချိန်နဲ့ကျွန်တော်ည7နာရီမှာတက်ဆီနဲ့ပြန်တဲ့ချိန်နဲ့အင်းဘောမှာတော့မတက်နိုင်တော့တဲ့ပြည်တာဖြစ်တော့ဟိုတယ်မှာလည်းကိုယ့်ရဲ့ပိုက်ဆံတော့မလို့တော့ကျွန်တော်ခရီးသွားတဲ့အဲ့ဒီချိန်ဘဝတုန်းကအကြောင်းသားဘဝပြအမျိုးသမီးရဲ့10ဘုဒ္ဓဘုနဲ့ကျွန်တော်ရဲ့10ဘုဒ္ဓဘုနဲ့ကျွန်တော်ခရီးသွားလာခဲ့ဘယ်သူမှကျွန်တော်ကိုပိုက်ဆံပေးသူတို့အတွက်ကျွန်တော်သွားမှကျွန်တော်ညမှာကျွန်တော်တခိုးလို့လည်းထင်ပါလေကြောင်းရတော်သေးတယ်ကျွန်တော်တို့အလမ်ဒီမရှိဘူးဗျာအလမ်ဒီဒါသူတို့တတ်ထားမှဆိုကျွန်တော်တို့ရဲကကျွန်တော်ကိုဖမ်းတာကြမျက်ရည်နဲ့ခွန်းတယ်ကျွန်တော်တို့အိမ်မှာလည်းအနာကြီးလည်းမကတ်ရဲဘူးအနာကပ်ပြီးဆိုတော့ရဲကလာတယ်အိမ်ဘေးနာကနာဘူးကရဲကိုခေါ်ပတ်လို့ရှိတယ်နော်အဝေးနဲ့သူတို့ကိုကျွန်တော်ကောင်းချီးပြီးအိမ်တိုင်းအဲ့ဒီချိန်မှာအင်ချေ30နဲ့အိမ်ရှိကျွန်တော်ကောင်းချီးပေးတယ် address အကုန်လုံးကျွန်တော်ယူထားတယ်ကောင်းချီးပေးတယ်သူတို့နာမည် address ကျွန်တော်ကောင်းချီးပေးတန်ဒီတိကြာလာတဲ့ခါကျတော့သူတို့ဖျားရှင်ကျေးလို့ကြောင့်ပြန်ပေါင်းနိုင်တယ်တကဘာလုံးမှာကျွန်တော်တို့ချင်းအတင်းတော်ထဲမှာကိုပိုင်အတင်းတော်အဆောက်အုံပိုင်ဆိုင်တဲ့အတင်းတော်က excellent အတင်းတော်ဖြစ်ပါတယ်
ကျွန်တော်တို့ထက် USA မှာကြာကြီးနေပေါင်း40 50နေလာခဲ့တဲ့အတီးတော်တွေအများကြီးရှိပါတယ်ဒါပေမဲ့ဘယ်သူမှမပိုင်ဘူးအဲ့ဒီနောက်ဒေါက်တာဝါထန်တို့ USA မှာဝင်လာကျန်တဲ့တဖြည်းဖြည်းဝင်လာကြကျွန်တော်ပြောချင်အဲ့ဒီအဖိုးခသူတို့ရဲ့မငြိမ်သက်မှုသူတို့ရဲ့အားနဲ့ချက်သူတို့ဝန်နေနေတဲ့အချိန်မှာပြီးလေဖရာသခင်ကတယောက်တော်သူရဲ့ငိုတာတယောက်တော်သူရဲ့မျက်ရည်တယောက်တော်သူရဲ့ခြေကိုချင်းတယောက်တော်သူရဲ့ဆက်ကချင်းကိုဖရာသခင်ကနောင်တဲ့ရရှိဖြစ်ပါတယ်။ဒါကိုပုံကြည့်ပါစေ။ Amen. ဒါကြောင့်ဒီကနေ့ကျွန်တော်အမြဲတမ်းခင်ဗျားတို့ကိုကျွန်တော်ပြောတယ်။အရေးအတွက်ပုံမှာဖရာသခင်ကိုကြည့်ဘူး။အရေးချင်းပုံမှာဖရာရှင်ကြည့်တယ်။ဖရာသခင်အလုံးသားကိုကြည့်။ခင်ဗျားတို့ဒီနေ့ဥခိုင်လည်းပြောတယ်ဥစောလည်းပြောတယ်။ဒီမှာခင်ဗျားတို့အစီအစဉ်လေးတစ်စတူလာ။ဖရာရှင်ကောင်းတယ်။လောက်ကြပါ။အေးအဲ့ဒီထဲမှာအဲ့ဒီလောက်တဲ့ချိန်မှာဘာလို့လဲ။ကျွန်တော်တို့လိုအပ်တယ်ကျွန်တော်အခုနရှင်မတော်မှာပြောတယ်ဟာနဲ့ကျွန်တော်ထုတ်ခံအချင်းကကိုလွန်သွားရဆိုကိုဟာဖယားမဟာလည်းဟုတ်တော့ကျွန်တော်အချင်းချင်းပြောတယ်နာနာကြီးဆိုကျွန်တော်ဒီနေ့လဲနာနာကြီးထိုးဖို့15မိနစ်အလိုမှကျွန်တော်ရောက်အဝေးဆုံးမှကျွန်တော်ရောက်ခင်ဗျားတို့မရောက်ဒါဆိုရင်ကျွန်တော်တို့ထက်ခင်ဗျားတို့ထက်ဒီအချင်းကိုပိုင်ဆိုင်တဲ့ဖယားသခင်ကဒီလောက်တိကျတယ်ချိန်မှာခင်ဗျားတို့ကိုကောင်းချီးပေးတယ်ချိန်မှာခင်ဗျားတို့ကနေရာမှာမရှိဘူးဆိုကျွန်တော်တို့ကထိုးနေရာမှာမရှိဘူးထိုးအချိန်မှာမရှိဘူးဆိုရရှိကောင်းချီးလို့ခံစားမှာအခုအခါမမစကပုံမရှိတယ်အခုအရေးဆိုတဲ့ခါလေးလာနောက်ပြန်လာဒါအလောကစကားဒါထက်တိကျတဲ့ဖယားရှင်ဖြစ်တယ်ထိုဖယားရှင်ကိုကိုယ်ရဲ့သူတွေဖြစ်တယ်ကျူးဆန်းကြတယ်ဒါလေးကိုလည်းကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ရဲ့အားနဲ့ချက်ကိုကျွန်တော်တို့ကပြန်ပြီးမှရှင်းချကြရကိုအားနဲ့ချက်ကိုပြန်ရှင်းချပြီးမှဖယားရှင်ကိုလူထောက်တဲ့သူဟာကျွန်တော်ဒီမှာတရားဟောပြီးဘယ်သူအကြောင်းလဲပေတရုအကြောင်းမဟုတ်လားပေတရုကိုဖယားတကယ်ရေနဲ့ရာသူဆွေမတိရဲ့ကိုပြစ်လို့ပြစ်ပါလေဒီတန်ခါတဲ့နဲ့မွေအတက်မွေအကြောင်းလုပ်နေတဲ့ပေတရုကပါလေရှင်ပေတရုကဒီငါကိုဘုရားသခင်ကကဲကိုတော်ပြောတာအရာကိုတော်ပြောတဲ့အတွက်ကျွန်တော်တွားပါမယ်လုပ်ပါလေငါအများကြီးများရပေတရုစဉ်းစားဘယ်နေရာမှာစိတ်ကိုကောင်းတယ်ငါအများကြီးဆိုငါဘယ်နေရာပတ်စံအများကြီးရမယ်ဆိုပေတရုကတည်တယ်ဒါပေမဲ့သူကောင်းကြီးများကိုရရှိခံစားလာခင်းနေစီစလုံးမှာငါရဲ့အဖြစ်ရလာတဲ့ခါမှာပေတရုကကျတော့သူအားနဲ့ချက်ကိုသူပြန်ပြီးမှခရစ်တော်ရှိမှတော်ပါဒူထောက်လိုက်တယ်ဒီကိုကျွန်တော်တို့ကဒူထောက်လိုက်ဒီချိန်မှာခမရဖယားတခင်ကကျွန်တော်ဖယားတခင်ကောင်းကြီးများကိုကျွန်တော်ခံစားနေပဲထားပါကိုအဲ့လိုပဲခံစားကြည့်ရဘုရားရှင်ဒူထောက်လိုက်ဒါမှကျွန်တော်အခုနကျွန်တော်ပြောပြီးခမရ missionary ဖက်ကိုခမရဦးတီလိုက်ဒါခမရတို့စိတ်တန်ဟိုကိုတော့မစိတ်ချမှုမရှိနိုင်ရောတဲ့အခြေအနေမျိုးခမရတို့ရဲ့အနာဂတ်တော့ခမရတို့စိတ်ပူစားနေတဲ့စိတ်ဒီဘဝဖြစ်နေတဲ့အချိန်မှာခမရတို့အကောင်းဆုံးဘာလို့ရမလဲဆိုတော့ရှာနေတဲ့အချိန်မှာခမရတို့ကအဲ့ဒီထက်ကောင်းတဲ့သာသနာပြုဖို့ခမရတို့ပြင်ဆင်လာတယ်ကျွန်တော်ဘုရားကိုအများကြီးကျေးဇူးတင်တယ်ထိုကဲ့သို့ခင်ဗျားတို့ကိုအတွေးခေါ်ပေးတဲ့တန်ရှင်တော်ဝင်ဘုရားကိုကျွန်တော်ကျေးဇူးတင်တယ်အာမင်ပေတရုကလူထောက်ပေတရုကလူထောက်လိုက်ခြင်းအပြင်တန်ဃာတဲ့ဘဝကလည်းဘုရားသခင်ရဲ့တာခရစ်တော်ဘုရားကသူ့ကိုတန်ဃာတဲ့ဘဝမှာမထားတော့ပဲဒီရနေ့နဲ့စမှလူကိုဖန်တော်တန်ဃာလူကိုဖန်တော်သူပဲငါရွေးကောက်တယ်ဘုရားရှင်နာမတောင်းပန်ကြပါစေအာမင်ငါဖန်တဲ့ဘဝနဲ့လူကိုဖန်တဲ့ဘဝဖြစ်ရှိရမယ်လူထောက်တော်သူနေချခြင်းအတ္တရှိတော်သူမင်္ဂလာရှိအာမင်ဟုတ်ပါတော့ဒါကြောင့်ဒီကနေ့ဟာဘကုတ်ရတတ်တာဒီလောက်ထိဆင်းရဲနေတယ်ဒီလောက်ထိဒုက္ခရောက်နေတယ်သူ့မှာမျောလင်းချက်မရှိတော့တဲ့အချိန်နေ၌ပြင်လေဒါပေမဲ့ခ
ခံပြီးမှသူဘုရားရှင်ချီးမွမ်းနေဟုတ်လားသူဘယ်လောက်ထိပြောတယ်ကိုတော်ဘုရားကြီးထောင်ရဘုရားကြီးငါ့အဆွတ်တတိဖြစ်ဘယ်လောက်ကောင်းလဲဘယ်လောက်တတိရှိတယ်ဟာဘကုတ်လဲပြီးတော့နောက်မှာငါချီတမင်းချေကဲ့တော့အာတန်စီပြီးမှငါရဲ့အထက်လို့နော်ငါရဲ့အထက်ငါတဲ့နိလေတောင်းပေါ်ငါပြီးစီစဉ်းစားကြည့်တဲ့တလုံးချင်းကိုပဲကျွန်တော်ဟိုမှာလူကောင်းကောင်းမကျွမ်းကျင်နေမလားကျွမ်းကျင်နေလို့ပြန်ပြီးစဉ်းစားကြည့်ကြမယ်စဉ်းစားကြည့်ရဒီတလုံးချင်းတပတ်ချင်းမှပြီးပြန်လာရှိတရားတကက်ဒီလိုမျိုးပါရမီရှိတဲ့စကားပြောနေလေကျွန်တော်ဆိုပြအများကြီးပြောနေတင်တိုင်းခုတော့มาပြီးနေအဲ့ဒါကြောင့်ကျွန်တော်ခင်ဗျားတို့ကိုအားပေးခြင်းတယ်ချောလူနဲ့သူ့ရဲ့ဣသရေလလူမျိုးစစ်တိုက်တယ်ဖလစ်စတင်းလူတွေကိုစစ်တိုက်တဲ့ခါမှာကိုလက်ကပ်တူကိုဂျပန်လေးစင်ကိုဆင်ခေါ်တယ်သူတို့ကတုံးပြီးရှိနေတဲ့အချိန်ကာလမှာဒါဝိဒ်ကလေးရောက်တယ်ဒါဝိဒ်ကလေးကထိုဖျားကိုသူတို့ကိုနေတဲ့ဣသရေလလူမျိုးရဲ့ဖျားသူတို့ကထိုသူကမယုံမတည်မလေးမစားပြုတ်လာတယ်ပြောဆိုလာတယ်အထင်သေးလာတယ်စင်ခေါ်လာတာဟာကိုသူနားနဲ့ကြားတယ်လုံးဝမခံနိုင်ဘူးသူစစ်တိုက်ဖို့ဣသရေလရဲ့ထုံးစံဥပဒေအရာမထိုက်တန်ဘူးအဲ့ဒါတော့သူအိမ်မှာနေရချင်းတယ်သူအကို3ယောက်ပဲသူစစ်တိုက်ဖို့တွားသူအကိုလေးစမှာပြောထိုသူကဘယ်သူလဲသူကိုလည်းချက်ချင်းသူကိုနှုတ်ပေးတယ်ခမရငငယ်ကလေးနဲ့ခမရပါလုံးနိုင်မှာမလို့လေဒါကမကန်တတ်တယ်ဘာမှလည်းမကြည့်သေးဘူးလေခမငငယ်လေးကိုဟာကိုမာနမချီးနဲ့နော်ကျန်းစာမာနမချီးနဲ့ကိုအထင်မကြီးနဲ့ဆိုလို့ချင်တယ်မမိုက်နဲ့အပြင်စကားနဲ့ပြောမှဆိုမိုက်ကလားကျွန်တော်တို့တောင်ပေါ်မှာကျွန်တော်မတပီမှာကျွန်တော်လည်းလူဆိုးအငယ်လေးကိုမိုက်လည်းထိုးမယ်မမိုက်လည်းထိုးမယ်အကြောင်းကတော့ကြောက်သလားလို့ကျွန်တော်ကမေးကြတယ်ကျွန်တော်ကလည်းသူများကိုပြန်မေးတယ်ဘာဖြစ်လို့လဲအဲ့ဒါကကျွန်တော်ထန်တန်မှာပြင်လာခဲ့တာ89မှာကျွန်တော်ထန်တန်မှာဟိုကမီဇိုပီမှာတွားဖို့ကျွန်တော်ထန်တန်မှာနွားကလေးဆွေးလာမှာအလားဆန်ကုန်တွားလို့ဆန်ဝယ်ဖို့မျိုးပေါ်မှာတွားတာည6နာရီလောက်မိုးမမောင်တမောင်မှာဆန်လက်ဒီမှာကန်ရသေးတယ်တစ်ဖက်မှာလည်းစားနေမှာပြီးနေဟိုအချောက်လေးတွေကျွန်တော်ရုပ်ကြီးလေးတွေပါလေဒီကန်သေးလက်နှစ်ဖက်မအောင်ခကြီးကပန်းလာနွားကရဲတွေကိုကြောက်ရဆိုတော့ထဲမှာချီရအဲ့ထဲမှာပြန်အဲ့မူးတမ3ယောက်ကျွန်တော်တို့က2ယောက်ဆိုတော့လာနကန်တိမောကြောက်တလားဟောဘယ်မတပီမလဲငါလဲကြားပေါ့ငါကြောက်တာဆိုတာကဘာမှမရှိငါကြောက်တာကတရေပဲကြောက်အဲ့ဒါကျွန်တော်ခမည်းကိုကျွန်တော်မကြောက်ဘူးဒါမဲ့ကျွန်တော်အတဲ့ကျွန်တော်ဖြေတဲ့ပုံနဲ့သူတို့လုံးဝမကြိုက်ဘူး yes or no ဒါပဲကျွန်တော် yes လို့ပြောလိုက်လဲကဲနဂတိလို့သူကထွက်လာတော့မယ်မကြောက်ဘူးဆိုရင်ကျွန်တော်ချမ်းမယ်ကြောက်တယ်လို့ပြောရင်ငါကြားလာဝဝင်လာလို့သူတို့လာတော့မယ်မထူးဘူးဟုတ်ပြီဒါဆိုကျွန်တော်ပစ္စည်းချလို့သူတို့ကမူးနေတယ်ကျွန်တော်မမူးနေတယ်ဘယ်တော့မှအမှုတမအဆုံးခံမှာမဟုတ်ဘူးတေချာမမူးတယ်သူကလမ်းအောက်ကိုကြည့်ရရံဖြစ်ရတယ်အဲ့ဒါလည်းတင်ပြီးမတပီမှာ89ကျွန်တော်လည်းလူမိုက်ဖြစ်ခဲ့အဲ့လိုကျွန်တော်ပြောချင်တာကြောက်တယ်လားလို့ပြောကြောက်တယ်လို့ပြောရင်လည်းထိုးမယ်မကြောက်ဘူးလို့ပြောရင်လည်းငါကြားလာဆိုမထိုးမယ်မထိုးဘူးကျွန်တော်ပြောဒါမဲ့ဒီမှာဒါဝိကလေး तू ကြောက်တာမကြောက်တာ तू မပြောဘူးဒါပေမဲ့ तू အကိုဒီကအဲ့လိုမျိုးသူ့ကိုမြင်တယ်နိမာနမကြီးစိတ်မကြီးနဲ့ဆိုလို့ချင်တာဒါမဲ့ဒါဝိကလေးမဟုတ်ဘူးငါတို့ကိုယ်ကိုယ်တဲ့ဖျားရှင်အသက်ရှင်တဲ့ဖျားရှင်ထိုဖျားရှင်ကိုအထင်သေးတဲ့လူကအကြီးဖျားလေးချင်းကိုမခံတဲ့သူဖြစ်တယ်ငါနိုင်တယ်ငါကိုဝဝင်လက်ထဲနဲ့ဝင်ပရိလက်ထဲနဲ့ငါတို့ကြောင်းတဲ့ချိန်မှာကျေဒီခဲ့တဲ့ဖျားရှင်နာမအဖြစ်ငါနိုင်တယ်ဆိုတာကိုသူပြောတာဖြစ်တယ်
ဒီကနေ့ကျွန်တော်ပါစီခေါ်တယ်ဒါဝိကတော့ဟိုမှာဘုရားသခင်ကပြုလုပ်လာခဲ့တယ်အတက်တည်များကိုအထောက်ထားပြုပြီးမှဘုရားသခင်အသက်ရှင်ကြောင်းကိုသူ့တတ်တာထဲမှာအပိအဝတိရှိနာလေအာမခံချက်ရှိတာကံတွားတယ်လုံရဲတယ်လုံရဲနေချိန်ခေါ်နေတာဖြစ်ပါတယ်ဒီကိုဒီခရစ်တော်ဘုရားအရာရာအလုံးစုံဖြစ်တော်မူတဲ့ဘုရားဖြစ်ပါတယ်ခမည်းအတွက်ဝန်နေနေတဲ့ချိန်မှာသူ့ကိုချီးမွမ်းလိုက်တာသူအံ့ကိုရဘုရားဖြစ်ကြောင်းထင်ရှားလာနေတယ်ကျွန်တော်ဝန်နေတဲ့ချိန်မှာကျွန်တော်ကမျောလင့်ချက်ကြီးမဲ့နေတဲ့ချိန်မှာဆွေလင်းတာကဲ့သို့ခမည်းကိုအောက်ကနေပြန်ပြီးမှမကူတဲ့ဘုရားရှိဖြစ်ပါတယ်ဒါကိုကျွန်တော်ဝန်နေဖို့ဒါဝိကတော့ဒါကိုကောင်းကောင်းကြည့်တယ်ဒါနဲ့ဒါဝိအတ္တတန်ဆိုလို့အတ္တတန်ကိုပြန်ကြည့်ရအောင်ဆိုလို့ကတော့ဘာပြောလဲအဲ့ဒီအတန်ကိုဆိုလို့ကြားတဲ့ဒါဝိကိုခေါ်တယ်ဒါနဲ့ဆိုလို့ပါနေငါငယ်လို့တည်တယ်နေကဘာမှရှိတဲ့အတူတူကမှမရှိဘူးဒါနဲ့ဟိုဖက်မှာလာနေတဲ့ဖိလစ်စတင်းလူကတော့သူရှိတဲ့ဟာဝဲကြွကျင်တဲ့သူကလည်းရှိဖို့လည်းဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကိုသူ့မှာအဝတ်ဆုံးလည်းအပြည့်အစုံရှိတယ်ကျွန်တော်တို့ကိုစင်ခေါ်နေတာဖြစ်ပါခင်ဗျားမလုပ်ပါနဲ့ဒါဝိနဲ့အတ္တတန်နဲ့ဆိုလူအတ္တတာကဆိုလူအတ္တတာကပုံဆောင်တာကဇာတိပဂတိကိုပုံဆောင်တာဖြစ်ပါတယ်ဒါဝိအတ္တတာရဲ့ပုံဆောင်ကြတာကဝိညာဉ်ပဂတိကိုပုံဆောင်တာဖြစ်ပါတယ်ဒီနေရာမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ဘုရားသခင်ကယ်တင်ခြင်းတွေတရားကိုလက်ခံယူကြည့်တယ်ကျွန်တော်တို့တရားထဲမှာထိုအရာရှိတယ်ပြောပါတယ်ဇာတိနဲ့ဝိညာဉ်ပဂတိအမြဲတမ်းပြန်ထားရှိပါတယ်ခမည်းအစီအစဉ်ဒီဘုရားကျောင်းရဲ့အစီအစဉ်ဒီမှာတခုခုပါဝင်တော့မဆိုအနောက်ဆက်အမြဲတမ်းရှိကိုရှိတယ်မယုံမရှိရှိအခုကူလာဝါလာဒီဟာလာဝါဒီဟာတခုခုတော့ဖြစ်ကိုဖြစ်မယ်ကျွန်တော်ဆိုပြီးသွားတော့မယ်တကယ်အရေးကြီးတဲ့အပွဲမှာကျွန်တော်ရောက်နေပြီဆိုအားကျွန်တော်ချောင်းဆူလိုက်ခါနာလိုက်ဟာဟွာဖြစ်လိုက်ဒီဟာဖြစ်လိုက်တခါတလေကြာရင်တော့ကျွန်တော်ဖို့ကပေးရတယ်ဘာမဟုတ်တာကျွန်တော်အတုံးမကြလို့လည်းပြောလို့ရတယ်ဒါပေမဲ့အဲ့ဒါကကျွန်တော်ခါတိုင်းနဲ့ဖြစ်ဘူးတဲ့အရာလေးတွေပိုက်ဆံအိတ်လေးပါလေကိုနောက်ကြတယ်နောက်ထပ်လေးဝယ်ရတာထောင်တန်းနဲ့ပြန်ဝင်ရတယ်နိုင်ပိုင်းနဲ့ဝင်ရတယ်အဲ့ဒါမျိုးလေးဒါကကျွန်တော်အတုံးမကြလို့ပြောလို့ရပါတယ်ဒါပေမဲ့ကျွန်တော်ဘယ်တော့မှအဲ့လိုမျိုးကျွန်တော်ကူချီဆိုတော့ကျွန်တော်အမေကတုံးတယ်အဲ့ဒီနေ့ကျရင်တယ်လီဖုန်းလိုင်းမချမ်းပါဘူးစုတောင်းပြီးကျွန်တော်ကြောက်တယ်လေဝရောက်ပြတာနော်အဲ့ဒါမှကကျွန်တော်အခုနလက်ဖိတ်တောင်းနေတဲ့ကာဖီတောင်းနေတဲ့ဆိုင်မှာပိုက်ဆိုင်အိတ်လေးသွားတာကျွန်တော်ပိုက်ဆိုင်ရှင်းနေတယ်ဘာမှဒါပေမဲ့အဲ့လိုမျိုး Thailand ဒီစင်ကောမှုတွေပြတာတာမှာရောက်လာတဲ့ခါမှာဒါဝိကတော့သူကဘုရားသခင်ကသူ့ကိုကယ်တင်တဲ့အရာသူ့ကိုလွတ်မြောက်ခြင်းပေးရသူ့ကိုအောင်မြင်ခြင်းပေးတဲ့ဘုရားရှင်ဆိုသူကောင်းကောင်းသိတယ်ဒါကိုခင်ဗျားတို့ကျွန်တော်တို့အသက်တာထဲမှာအမြဲတမ်းသိချင်းကျွန်တော်တိုက်တွန်းခြင်းဒုတိယချက်အဲ့ဒါနဲ့ဒါဝိကအဆုံးမခံတော့ဘူးဆိုတာသိလိုက်တာနဲ့ရှောလူကပြန်ပြီးမှသူ့ရဲ့အဝတ်စားတွေကိုဒါဝိကိုပြန်ပြီးမှဝတ်ခံတာနဲ့ဝတ်ခံတဲ့အခါမှာ